မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကော်မတီကိုဖွဲ့စည်းလိုက်ပြီးဖြစ်ပါတယ်။ဒီသတင်းကိုတော့ဒေါ်လာလဝင်းကပေးပို့ထားပါတယ်ရှင်။ မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပတ်ဝန်းကျင်ထိန်းသိမ်းရေးကော်မတီကို2023ခုနှစ်စက်တင်ဘာလ6ရက်ကဘိုလ်အလုံးမှုဆောင်အဖွဲ့ဆုံးဖြတ်ချက်နဲ့ဖွဲ့စည်းခဲ့တာပဲဖြစ်ပါတယ်။အဖွဲ့ချုပ်မှာပတ်ဝန်းကျင်ထိန်းသိမ်းရေးကော်မတီဝင်နေတဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာရှင်အဖွဲ့တွေတွေ့ဆုံပွဲကိုလည်းရန်ကုန်မြို့တော်ဝန်ထမ်းစီခမ်းမှမှာပြုလုပ်ခဲ့ပါတယ
ဒီကနေ့ကမွေးတစ်ခုရောက်လာပါတယ်။အဲ့ဒါမွေးရတဲ့ကလာရက်၄၀ရောက်လာပါတယ်။အဲ့ဒီရက်၄၀နဲ့ဒီကနေ့ဖြစ်တဲ့မွေးဆိုးရင်းကိုတွေ့ကြရင် roughly 30% ဒီစီဖွဲ့ကြရဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးကော်မတီကိုရက်ွက်ကြရအထိတိုးချဲ့ဖွဲ့သီးသွားမယ်လို့လည်းသိရပါတယ်ရှင်။